ရှိလာစွာသောညီကူမောင်နှမပေါင်းတို့ဒီကနေ့ဇူလိုင်လ26ရက်နေ့မေရောမာရီယာရဲ့မိဘများစိန်ကျော်ကင်းနဲ့စိန်အာနာတို့ရဲ့ပွဲနေ့ဖြစ်ပါတယ်ဒီနေ့ဖရာတဲ့ကျမ်းစာကတော့ရှေမာတေဥခန်းကြီး 3 ကျော်ကင်းနဲ့စိန်အာနာတို့ရဲ့စံနမူနာခေါင်းပြပြီးဆုံးမသွန်သင်ခဲ့ရလို့ဖြစ်ပါတယ်။ဤတိဒေသနာကျမ်းအခန်းကြီး 3 ထဲမှာဖခင်ကိုယိုသေးတော်သူသည်ကိုယ်အပြစ်များအတွေ့ပြန်လဲပေးဆက်ရရောက်တယ်။မိခင်ကိုယိုသေးတော်သူသည်များစွာသောစီးစိမ်ဥစ္စာကိုစုဆောင်ရရောက်တယ်။ဖခင်ကိုယိုသေးတဲ့သားသမီးကကိုယ်သားသမီးတွေကြောင့် ဝန်တရားတဲ့အခွင့်ကိုဘုရားသခင်ကပြန်ပေးလိမ့်မယ်။သူဆူတောင်းတာကိုလည်းဘုရားသခင်ကပေးတော်မူလိမ့်မယ်။ဖခင်ကိုယိုသေးတဲ့သူကအသက်ရှင်လိမ့်မယ်ဆိုပြီးတော့ဘုရားသခင်ကဂရုတွေပေးထားပါတယ်။အဲ့ဒီဂရုတွေတစ်ခုမှကြံအမှန်ကြားရောက်တယ်ဆိုတာကျွန်တော်တို့နေ့စဉ်အတွေ့အကြုံတွေအားဖြင့်လက်တွေ့သိမြင်ရတဲ့မဟုတ်ဘူးလား။ယနေ့ဘုန်းကြီးဖတ်သွားတဲ့ဧဝံဂေလိကျမ်းစာထဲမှာ တင်တို့ဤမျက်စိတို့သည်မြင်ရလို့နားတွေကလည်းကြားရလို့မင်္ဂလာရှိတယ်တဲ့အခုသခင်ယေရုလက်ထက်မှာရှိခဲ့တဲ့လူတွေကသိကံကောင်းပါတယ်လို့ဆိုလိုတာပါတည်တဲ့လူပြန်ရှင်အောင်တကိုးနဲ့လုတ်တာကိုသူတို့ကမြင်ရတယ်အာဗြဟံတို့မိုးစေတို့ကမမြင်လိုက်ရဘူးသခင်ယေရုရဲ့တရားတော်ကိုသူတို့နားနဲ့ကြားရတယ်မိုးစေတို့အာဗြဟံတို့မကြားခဲ့ကြရဘူး ဒါကြောင့်သခင်ယေရုလက်ထက်မှာအသက်ရှင်ခဲ့တဲ့လူတွေကဖခင်ရဲ့သားတော်ဟောပြောတာတကူလုပ်တာတွေကိုမြင်ရကြားရလို့ကံကောင်းကြပါတယ်။ယနေ့ကျွန်တော်တို့ခေတ်မှာအသက်ရှင်နေကြတဲ့ကျွန်တော်တို့လူတွေဟာသခင်ယေရုခေတ်ကလူတွေထက်ပိုကံကောင်းကြပါတယ်။ဘာဖြစ်လို့လဲဆိုတော့လူမယ်တော်ကအထင်ရှားပြခဲ့တဲ့စိန်ဗနဒက်ရဲ့အလောင်းဟာ နှစ်ပေါင်းများစွာကြာပေမဲ့ပုံမသွားတာကိုကျွန်တော်တို့မြင်ရတယ်။သခင်ယေရုခရစ်ကလူတွေကမမြင်လိုက်ရဘူး။ဖာသာပီယိုရဲ့ကိုခန္ဓာမှာဒဏ်ရာတော်၅ချက်ဖြစ်လာတာ။ပြန်လုံတော်မူပြီးသွားတာနှစ်ပေါင်းများစွာကြာခဲ့ပေမဲ့ယနေ့အထိမပုတ်ပြတ်သွားတဲ့ဖာသာပီယိုရဲ့အလောင်းကိုကျွန်တော်တို့ကမြင်ရတယ်။သူတို့ကမမြင်လိုက်ရဘူး။သခင်ယေရုခရစ်ကလူတွေက တရားနာခြင်းယင်တရားဟောတဲ့သူစီအရောက်သွားပြီးနားထောင်ရတယ်ကျွန်တော်တို့ခင်မှာတော့ဟန်ဖုံကြလုံးရှိတာနဲ့နေတိုင်းဩဝါဒတရားတွေကိုနေရာတကာမှာနားထောင်လို့ရတယ်ဒါကြောင့်ကျွန်တော်တို့ခိကလူတွေကပိုးကံကောင်းတယ်လို့ပြောတာပေါ့ဒါဆိုရင်ကျွန်တော်တို့ခိကလူတွေကရှေးတုန်းကလူကြီးသူမတွေလောက်မယင်ကြီးကြတာလဲ ကိုနေထိုင်တဲ့ကဘာကြီးကိုဖျက်စီးနိုင်တဲ့လက်နက်တွေလုတ်ဖို့ပဲစဉ်းစားနေကြတာပဲအဲ့ဒါကတော့လူကြီးသူမတွေမိဘတွေကနေတဆင့်ကြားရတဲ့ဖျားသခင်ရဲ့စကားကိုအရေးတယူနားမထောင်ကြလို့ပါပဲဆိုတာရှင်းနေပါတယ်နားဆင်သူအားလုံးပေါ်ဖျားသခင်ရဲ့ကောင်းကြီးမင်္ဂလာများခံစားကြရပါစေ